RPG မပြောဘူးကျွေးပြီနော်ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်အတွင်းမှာပြီးခဲ့တဲ့ရက်ပိုင်းကကရင်မျိုးသားလူမျိုးရေးတပ်မတော်အပါအဝင် PDF ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီဘက်ကအထိနာတဲ့အခြေအနေတွေကိုတော်လှန်ရေးတပ်ဖွဲ့တွေဘက်ကဓာတ်ပုံဗီဒီယိုမှတ်တမ်းတွေနဲ့ထုတ်ပြန်လာပါတယ်ကြာရင်စိတ်ကြီးမြို့နယ်ကွီလုံးတိုင်ရွာတစ်ကျေးရွာနဲ့တောင်ကလေးကျေးရွာအနီးမှာမတ်လ16ရက်နေ့နဲ့မတ်လ21ရက်နေ့တို့မှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်10ဦးထက်မနည်းသေဆုံးပြီးလက်နက်ခဲယမ်းတချို့လည်းသိမ်းဆည်းရမိခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်။မတ်လ21ရက်နေ့ကတနေကုန်နီးပါးဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာအထိနာတဲ့စစ်ကောင်စီတပ်ကလေရင်ရဟင်တွေနဲ့၅ကြိမ်ထက်မနည်းလာရောက်ပစ်ကူပေးခဲ့ရတယ်လို့အဲ့ဒီတိုက်ပွဲမှာကိုရိုင်းပါဝင်ခဲ့တဲ့နဂနီစစ်ကြောင်းရဲ့ဒုတိယစစ်ကြောင်းမှုကိုဟင်းကအခုလိုပြောပါတယ်။ဒီကအဲ့ပထမတည့်ရက်ကဟောက်ရောက်ဒီနော်မတက်တဲ့နေ့မှာကျွန်တော်လေးရောက်ပြရဒီကောင်ကြီးပေါ့အာလုံးမဆဲရောက်ပေါ့ဒီကောင်ကြီးကအထီးနာများတာပေါ့များပြီးတော့ရှုပ်ကောင်ကြီးကပေးတယ်တကယ်လို့သူတို့သနက်ပြီးတော့အလောင်းတွေကိုသူတို့မရရောက်ပြန်ဆွဲတယ်ပြန်ဆွဲတဲ့အခါကျတော့ကျွန်တော်လက်နဲ့သိနေရအောင်နက်နက်တော့ဝေးရတယ်အင်းနက်နက်တော့မှအမြင်ကောင်းနေကြကိုဟင်းလို့ခေါ်ကြတဲ့ငကနီစစ်ကြောင်းရဲ့ဒုစစ်ကြောင်းမှုကိုဟင်းထက်စွာဟာအာဏာသိမ်းပြီးလပိုင်းအကျစီဒီယံဝင်လာခဲ့တဲ့တပ်အရာရှိတဦးဖြစ်ပြီးပီဒီအက်တင်တဲ့အပတ်စဉ်တည့်ရဲ့တင်တဲ့မှုတူဖြစ်တယ်လို့လက်ရှိမြေပြင်မှာလည်းလက်နက်ကင်ပြီးစစ်ကောင်စီတပ်ကိုပြန်တိုက်နေသူဖြစ်ပါတယ်။အမတ်961ချင်းမြန်တပ်ရင်နဲ့အမတ်432ချင်းမြန်တပ်ရင်ကအင်အား80ခန့်ရှိတဲ့စစ်ကောင်စီစစ်ကြောင်းကိုငကနီစစ်ကြောင်းအပါအဝင်အထူးစစ်စင်တပ်ဖွဲ့ SOF နဲ့ကရင်မျိုးသားလူမျိုးရေးတပ် KNLA တပ်ဖွဲ့ဝင်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီဘက်ကတည်ဆုံးသူတွေထဲမှာဒုတက်ရင်မှုတူပါဝင်တယ်လို့ SOF ကထုတ်ပြန်ထားပေမဲ့တရားအတည်ပြုနိုင်ခြင်းတော့မရှိပါဘူး။တော်လိုင်းအင်အားစုတွေထက်လက်နက်ခဲယမ်းအင်အားတာတဲ့စစ်ကောင်စီတပ်ဖွဲ့တွေရဲ့တိုက်ရိုက်ခိုက်ရင်နဲ့ပတ်သက်လို့တော့စီဒီအန်တိုက်ရရှိတူဖြစ်တဲ့ကိုဟင်းကအခုလိုပြောပါရတယ်။ကျွန်တော်ရင်းလောက်ပေါ့နော်။အခြေအနေကစီဒီအန်လို့ကိုဆွဲဆောင်တင်နေတယ်မဟုတ်တော့ကျွန်တော်တို့တပ်ဝဲအတွင်းမှာလည်းသူတို့စက်တင်လို့တက်ကြတယ်။သူတို့ပိတ်နေတယ်မှာလည်းကျွန်တော်တို့လက်နက်ချောက်အတွင်းသူတောင်းရေးတော့ရတယ်ဆိုတော့ပတ်ပြောတာဗျ။ကျွန်တော်တို့ကိုတက်နေချောက်ဖို့ကြည့်ရတာပြန်ပြီးတော့ပြန်ဆဲပြီးတော့ကျွန်တော်တို့ finish ပြတ်လာပါမယ်အဲ့လိုမျိုးပြောနေတာဒီကောင်တွေကအတိအကျမရှိတော့အဲ့ဒီတိုက်ပွဲမှာတော်လန်ရေးတပ်ဖွဲ့တွေဘက်က12ဦးတရားရခဲ့ပေမဲ့အသက်အန္တရာယ်မစိုးရင်ရဘူးလို့သိရပါဗျ။အထိနာတဲ့စစ်ကောင်စီတပ်တွေကတော့ဂွီလုံးတိုင်ခြေရွာအတွင်းနေတချို့ကိုမိရှုပ်ပြီးဆံပါဝင်ပစ္စည်းတချို့ကိုယူဆောင်သွားသလိုလေကြောင်းတိုက်ခိုက်မှုကြောင့်တောင်ကလေးခြေရွာကဘာသာရေးအဆောက်အဦတချို့လည်းပျက်စီးသွားတယ်လို့တော်လန်ရေးအင်အားစုတွေကထုတ်ပြန်ထားပါတယ်ခင်ဗျာ။